စာပေရှိသူများအလုံးမဲ့တာယာပြရှင်သောနှစ်သစ်လေးကိုမိုက်ဆက်နေပါစေလို့ဥစွာဆုတောင်းပေးပါတယ်ဒီနေ့မြောက်ပေးမယ့်ကျမ်းစာလေးကတော့ကုန်းမောင်မင်းဆက်စစ်ဆက်ကျောင်းဖြစ်ပါတယ်နံပါတ်1အလောင်းမင်းတရားကြီးရွှေချက်သူစီရီတရက1114ခုနှစ်နန်းတက်၍စည်းစိမ်10နှစ်စံအိမ်နှိမ့်38နန်းတော်တောက်ကြတာနံပါတ်2သားတော်စကိုင်းမင်းနောင်တော်ကြီးဟုလည်းတွင်ပြီးမဟာနန္ဒာကံတွင်ပြီးကုန်စီရီတရက1122ခုနှစ်နန်းတက်၍စည်းစိမ်3နှစ်အိမ်နှိမ့်26နှစ်နန်းတော်အင်္ဂါသာငယ်မီဦးကောက်နံပါတ်3ညီတော်စင်ပြူရှင်နိဗ္ဗာန်စိတ်ဦးစီရီတရက1125ခုနှစ်နန်းတက်၍စည်းစိမ်13နှစ်အိမ်နှိမ့်29နန်းတော်တနင်္ဂနွေသာငယ်မီဦးကောက်နံပါတ်4သားတော်စင်ကူးမင်းမိုးထီကျောင်းတရက1138ခုနှစ်နန်းတက်၍စည်းစိမ်6နှစ်အိမ်နှိမ့်28နန်းတော်တနင်္ဂနွေသာငယ်မီမောင်ရဲလနံပါတ်5ဖောင်ကာမင်း1143ခုနှစ်နန်းတက်၍နန်းစည်းစိမ်9ရက်အိမ်နှိမ့်18နောင်တော်ကြီးဖျားဤသားတော်ဖြစ်သည်ငယ်မီမောင်မောင်နံပါတ်6ပဒုံမင်းဘိုးတော်ဦးဝိုင်းအမရပူရာပထမနန်းတီအောင်မြေလောကစီရီတရက1143ခုနှစ်နန်းတက်၍စည်းစိမ်39နှစ်အိမ်နှိမ့်38နန်းတော်တနင်းလာသာလောင်းမေတရားကြီးစတမမြောက်သားတော်ဦးဝိုင်းနံပါတ်9ဘာကြီးတော်မှန်နန်းရှင်မဟာဝိသယရန်တီစီရီတရက ဒေါထာအဝမျိုးတီ1182ခုနှစ်နန်းတက်တော်မူ၍စည်းစိမ်18နှစ်အိမ်နှိမ့်35နန်းတော်တောက်ကြသာငယ်မီမောင်စိမ်နန်းကြပြီးနောက်10နှစ်ကြာမှနှဲ့ရွာဆံပြီးနမရှိညီတော်သားယာဝရီမင်းကုန်းမောင်မင်းဟုလည်းခေါ်သည်လောကမဏိဆူလာစီရီတရကအမရဗုဒ္ဓဒုတိယမျိုးတီ1199ခုနှစ်နန်းတက်၍နန်းစည်းစိမ်9နှစ်အိမ်နှိမ့်50နန်းတော်ဗုဒ္ဓဟူသာငယ်မီမောင်ခင်နံပါတ်9သာတော်ပကံမင်းမဟာလောကယန္တိစီရီတရက1208ခုနှစ်နန်းတက်၍နန်းစည်းစိမ်6နှစ်အိမ်နှိမ့်35နန်းတော်တောက်ကြသာငယ်မီမောင်ထောင်နံပါတ်10ညီတော်မင်းတို့မင်းမဟာလောကမာရဇိန်စီရီရေကမန္တလေးရဏဘုံမြို့တီအစ္စမတေင္ကာရဏာတင်1214ခုနှစ်နန်းတက်၍ကြီးစိမ့်26နှစ်အိမ်နှိမ့်38နန်းတော်အင်္ကာသာငယ်မီမောင်လွင်17သာတော်သီဝောမင်းမန်အောင်ရဏစီရီရေကမန္တလေးရဏဘုံဒုတိယနန်းစံ1240ပြည့်နှစ်နန်းတက်စည်းစိမ်9နှစ်အိမ်နှိမ့်1249နှစ်တွင်ပါတော်မူပါသည်ကျေးဇူးတင်ပါတယ်Yeah.
Sunny time, my name.